ပြီးခဲ့တဲ့ဖေဖော်ဝါရီလ4ရက်နေ့ကတော့တမ်းပိုင်ပါဝင်ကစားနေတဲ့ချင်းမယူနိုက်တက်အသင်းနဲ့အီဆိုးပါဝင်ကစားနေတဲ့ကဆဲဆက် FC အသင်းတို့ထိပ်တိုက်တွေ့ဆုံခဲ့ပြီးနှစ်ဂိုးတစ်ဂိုးဆိုတဲ့ရလဒ်နဲ့အတူအင်ရှင်ချင်းမယူနိုက်တက်အသင်းနိုင်ရရှိသွားခဲ့ပါတယ်။ဒီပွဲစဉ်မှာတော့တိုက်စစ်မှုတမ်းပိုင်အနေနဲ့ပွဲကစားချိန်63မိနစ်မှလူစားလဲဝင်ရောက်ခဲ့တာဖြစ်ပါတယ်။အီဆိုးအနေနဲ့ကတော့ပထမဦးစားပေးကစားသမားဖြစ်ပွဲထွက်ခဲ့ပြီးဒုတိယပိုင်ပြန်လည်စတင်ချိန်မှာနီးပြားမှလူစားလဲအနားယူစေခဲ့တာဖြစ်ပါတယ်။နိုင်ပွဲလိုအပ်နေတဲ့ကစဲဆက်အသင်းအနေနဲ့ကတော့အပြောင်းလဲတစ်ခုပြုတ်လောက်လာခဲ့ပြီးပွဲစဉ်ကလည်းမြန်မြန်ဆိုင်ဆိုင်ရှိခဲ့ပါတယ်။ပွဲကစားချိန်18မိနစ်မှာတော့တိုက်စစ်မှုဂျက်ဖရန်ဆွာရက်ဆွဲပြေးလာတဲ့ဘောလုံးကိုကစဲဆက်ကစားသမားဖြတ်ထုတ်ပုံကျန်းတန်းခဲ့တာကြောင့်ချင်းမယူနိုက်တက်အသင်းဘိုးအေရီယာထိပ်မှပြစ်ဒဏ်မှုရရှိခဲ့ပါတယ်။ရရှိလာတဲ့ပြစ်ဒဏ်မှုကိုတော့ဂျက်ဖရန်ဆွာရက်ကပဲဘိုးသမားရဲ့ဘဲအပေါ်တော့ကိုဓာတ်ရိုက်ကန်သွင်းခဲ့တာချင်းမယူနိုက်တက်အတွက်ဥဆောင်မှုရယူပေးသွားခဲ့ပါတယ်။အဲ့နော်ပွဲကစားချိန်25မိနစ်မှာတော့တန်တဆင်ဆွဲပြေးလာတဲ့ပေါ်တုံးကိုကစဲဆက်ကစားသမားဝေးရီယာတွင်ဖြတ်ထုတ်ပုံကျန်းတန်းခဲ့ပြီးချင်းမယူနိုက်တက်အသင်းပယ်နယ်တီပြစ်ဒဏ်မောရရှိခဲ့ပါတယ်။ပယ်နယ်တီပြစ်ဒဏ်မောကိုတော့ဂျက်ဖရန်ဆာရက်ကပဲကန့်သွင်းယူခဲ့ပြီးပထမပိုင်းပြီးဆုံးနေသည့်ချင်းမယူနိုက်တက်အသင်းကနှစ်ဂိုးဂိုးမရှိဆိုတဲ့ရလဒ်နဲ့ဥဆောင်ထားခဲ့ပါတယ်။ဒုတိယပိုင်းပြန်လည်စတင်ပြီး5မိနစ်အကြာမှာတော့လူစားဝင်ကစားသမားစီတီရက်ကဘဲတောင်မန်အတိုင်းတောက်လျှောက်ဒိုးပေါက်တိုက်စစ်ဆင်လာခဲ့ပြီးဝေးကန်ကျန်းတဲ့လူကစဲဆက်အသင်းအတွက်ခြေပါကိုယ်ကိုတွင်းယူပေးသွားခဲ့ပါတယ်။အဲဒီနောက်ပွဲကစားချိန်63မိနစ်မှာတော့တိုက်စစ်မှုတန်းပိုင်လူစားလဲဝင်ရောက်ခဲ့ပြီးကစဲဆက်အသင်းထံဂိုးပေါက်ချင်းချောင်းမှုအချို့လည်းပြုလုပ်ခဲ့ပါတယ်။တိုက်စစ်မှုတန်းပိုင်ကတော့ဒဏ်ရာပြဿနာကြောင့်ထိုင်းနီတူဒုတိယရာသီဘက်ပွဲစဉ်တွေကိုလွဲချော်နေခဲ့တာဖြစ်ပြီးဒီပွဲစဉ်မှသာပြန်လည်ပါဝင်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။